ပြီးခဲ့တဲ့ဗုဒ္ဓဟူးနေ့ကမိုက်ကယ်မီလာဆိုသူဟာကန်တော်နဲ့ကိုင်လီအမတ်တစိတ်ကိုတရားဆွဆုခဲ့တာနဲ့ပတ်သက်ပြီးနှစ်ဖက်လုံးကကြေးဖို့တရားသူကြီးတန်းလျှောက်လဲချက်ပေးခဲ့ပါတယ်။နှစ်ဖက်စလုံးကကိုယ့်ရဲ့ရှေ့နေစိတ်ကိုကိုကြခံရမှာဖြစ်ပြီးငွေရေးကြေးနဲ့ပတ်သက်တဲ့ကြေးမှုအသေးစိတ်ကိုတော့ပြောဆိုခဲ့ခြင်းမရှိပါဘူး။နှစ်ဖက်စလုံးကရှေ့နေတွေအနေနဲ့လည်းအီးမေးကတဆင့်မေးမြန်းမှုတွေအပေါ်တစုံတရာပြန်လည်မှတ်ချက်မပေးခဲ့ပါဘူး။မီလာကဒီညီအမနှစ်ဦးဟာရှက်ခူးရဲ့ခွင့်ပြုချက်မရှိဘဲသူ့ရဲ့ပုံတွေကိုယူအသုံးပြုခဲ့တဲ့အတွက်အခုလိုတရားဆွဲဆိုခဲ့တာပါ။ဒီမတ်တစိတ်ကတော့သူတို့အနေနဲ့ရောင်းချပိုင်ခွင့်ကုမ္ပဏီလိုက်စင်ရရှိထားတယ်လို့ဆိုပါတယ်။